ရနမြတ်တုံပါဥဒိတဝေယောတမြန်နောလသမောကရှိကိုကရောရယတတကိစ္စကာရောပနမကောမကုတောကံစေရနာတို့ယပေယံရနောအရှေယောကဝေရနာပုရှုကတင်တော်မလွန်ရင်ရွေ့ကျန်ရမမချမ်းချမ်းသာသာအကိုစီအပေါ်ဝအနှစ်ကောမကိုပိုင်တရားမြတ် တဏိတရားတို့ဘာလာအောင်ကျိုးစားဖြစ်ခြင်းဆူဆောင်းအထောက်နန်းလေရရေ။ဩယေနာခြင်းတေခြင်းကံရာအချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလည်းကုသိုလ်အကျင့်လျင်တော်အတိညာဖြင့်မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း။အဟံပန္တေတိတရနေနတဟ သမာရိယာမိအရှင်ဖေယဖေယတပိတော်တိဖေယတရတံကကိုယ်ခွေယသရဏဂုံသုံးပါးနှင့်တကောငါဘတော်ကျင့်ဝတ်တိလကိုကျင့်တုံစောက်တိပါဤဖေယသူဤအတ္တရသမညာနှိစ္စတ တတရှောင်းပါမိသူမပေးတာသူဥစ္စာခိုးတာရှောင်းပါမိကာမကုံမွဲကျင့်ဖောက်လွယ်ရဲရဲရှောင်းပါမိမဟုတ်မန္တာလက်ပတ္တလိန်နာရှောင်းပါမိအယတိဇသောစာရမုဒရှောင်းပါမိ အဲ့ဒါလေးအတူချုပ်ပို့ကြမယ်ဗျလိုက်ဆိုကြမယ်ဤကျောင်းအတွင်ဤကျောင်းဝင်းအတွင်ဤလမ်းအတွင်ဤရက်ွက်အတွင်ဤမြို့နယ်အတွင်ဤမြို့လေးအတွင်ဤမြို့ကြီးအတွင်ဤနိုင်ငံအတွင်ရောက်ရှိနေကြသောမိသားစုများနှင့်တကွ ရဟန်းရှင်လူနာမည်နာကောင်းနာအပေါင်းတို့နှင့်တကွတတဝအလုံးတို့တိပေးရခတ်တဲ့ကိဉ္ဉ္ဇာပါစေကြောင့်ကြခတ်တဲ့ကိဉ္ဉ္ဇာပါစေပူပန်ခတ်တဲ့ကိဉ္ဉ္ဇာပါစေဆင်းရဲခတ်တဲ့ကိဉ္ဉ္ဇာပါစေ ယောဂကတေကိဉ္ဉ္ဇာပါစေကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေနှလုံးစိတ်ဝမ်းရှင်ကြည်လန်း၍ဤချမ်းကြပါစေဝေယျာရှိနောက်ထအောင်မကျွမ်းခပင်းများစွာ တတဝမေတ္တာပြန့်၍အေးပါစေအေတံမေပုံညာနိဗ္ဗာနတ္တပိစယောဟောတုတိတရဏေနတဟပင်စတိလံသာဓုကံကတ္တဝဓမ္မအပမရေနတံပါရိထအဲရေစမချခံတရားလေး လိုရင်အာယုံပြုနာယူကြမယ်ဗျဒီနေ့1983ခုနှစ်တဇံမောလာပြီးကျော်တရက်ကရဏေ2021ခုနှစ်နိုဝင်ဘာလ16ရက်တောက်ချာနေနန်းနေခန့်ရှိမှာရန်ကုန်မြို့ဗဟန်းနန်တော်လမ်မဟာဝိတ္တတယုံကျောင်းတဲ့အတွင်၌ကျန်ရတဲ့မိသားစုများက ပေါ်ရပါပြောင်းသောကိုယ်လည်းခါရပြည့်တဲ့ခြေရှင်မြတ်များဖြစ်ကြတဲ့ဒါရေကယုတ်ချင်ညာဒါဤကမိတော်ခင်စောမြင့်တော်ကိုယေစုရေဖယားအမှုရှိတဲ့တန်ဃာတော်အရှင်မြတ်တို့အာမောင်မြတ်တော်ဆောင်ကဲဝဲပေါ်စေမြတ်ဆက်ကလူရန်ခြင်းတန်ဃာကောင်အာယုံပြည့်မမြတ်တဲ့သင်္ကန်းစားတဲ့လူရန်ဝဲမြတ်ဆက်ကလူရန်ခြင်း
အာဒီဝလေးကုသိုလ်ဖို့အချိန်ရတော့သဘောကိုတရားတော့ကုသိုလ်အပေါ်လုံးတည်ဖြစ်နေတယ်လေချင်ပူကမလုံးမယ်ပစ္စည်းပူကလည်းမကိုကမလုံးမယ်အာကမလုံးမယ်ပေါ့အဲ့လိုတော့နောက်ကြတော့မှာပေါ့ဗျာနောက်ကြတော့လို့သူကလူကအနံ့ကျင့်ညာမှာပေါ့ဗျာ
အဲ့တော့လူ့ဘဝမှာကုသိုလ်တွေအရေးအကြီးဆုံးသောလောဘတို့တော့အရေးကြီးတယ်ဘာမှမရှိပါဘူးအဲ့ဒီကုသိုလ်ကလည်းအားဖို့မလို့တိဖို့လို့ဒီအချင်းကိုမတောင်းပါဘူးအတ္တိတရားတောင်းတာပါအတ္တိတရားဆိုတာဗျာလွယ်လွယ်ပြောရင်တော့တတ်တာပါပဲဗျာတတ်တာတတ်မြောက်တာပါပဲ ကောင်းပြီဇာဝင်ကြီးတွေရောက်မအားဘူးပြောတယ်ဇာဝင်ကြီးစားတတ်သလားဗျာစားတတ်တယ်ဆိုရင်ကုသိုလ်ရပါတယ်ဝတ္တရလားဗျာဝတ္တတယ်ဆိုကုသိုလ်ရပါတယ်မိသားစုကိုကျွေးတတ်ပေးတတ်ပြီလားဗျာကျွေးတတ်ပေးတတ်ပြီဆိုရင်အားကုသိုလ်အဆောင်ရပါပြီ ဒါနနဲ့တွေ့ရတဲ့လူတွေရဲ့နေအိမ်ဆိုတာကယရဏဆိုင်အိမ်နဲ့ဗျာယရဏဆိုင်အိမ်နဲ့ပူလောင်ရှုပ်ထွေးနေတဲ့နေရာမဟုတ်ဘူးဗျာယရဏဆိုင်အိမ်နဲ့အိမ်အတ္တမဒါနယရဏသာဝင်ရမည်သရဏဂုံတရားယရဏသာဝင်ရမည်တိလတရားယရဏသာဝင်ရမည်သမာဓိတရားယရဏသာဝင်ရမည် วิปัสสนาเตียะยรณตาဝင်ရမည်ယရဏပိစေတရားတွေကိုသာဝင်နိုင်အောင်လို့အမြဲတမ်းလမ်းဖွင့်ကြတဲ့နေရာဖြစ်ပါတယ်အားလုံးအဖို့မလို့တိဖို့လို့ဒီတတ်တယ်ဆိုကုသိုလ်အလွန်ပေါ်ဗျာကုသိုလ်အလွန်ပေါ်စာရပိလာဗျာအာစာရပါဠိစာရပါဠိတိလဖြစ်ရင်စပါတယ်သမာဓိဖြစ်ရင်စပါတယ်วิปัสสนา ရှိရင်းနဲ့စပါတယ်ထမင်းဟဲ့ချက်တာပြည်လာဗျာအချက်တာပါတယ်တိလဖြစ်ရင်ချက်ပါတယ်သမာဓိဖြစ်ရင်ချက်ပါတယ်ဝဒနာဖြစ်ရင်ချက်ပါတယ်မိသားစုကအလိုလိုဖို့စီရရဲ့နဲ့ချက်ပါတယ်ကိုယ်အတွက်တိလသမာဓိပညာတိခါတို့မှာဖြစ်ရင်နဲ့ချက်ပါတယ်ဒါဆိုအိမ်ထဲမှာကုသိုလ်အလုပ်တွေကိုရှိနေတာပဲဘောရ တော့အဖမလို့တိဖို့လို့ဒီကုသိုလ်ရရှာကြတာကအချင်းစောင့်နေကြတာဟုတ်ဗျာအချင်းသာစောင့်နေတော့လူဘဝအချင်းရမှာမဟုတ်ကြဘူးဗျာအဲကြောင့်အဖမလို့တိဖို့လို့ဒီကဲတယ်လာကိုမတွေ့ကဲတယ်လာအိမ်မတွေ့မိမိခန္ဓာကိုယ်ပဲအိမ်လို့တင်စားလိုက်တော့လေ အေးနေမင်္ဂလာဆိုင်ယရဏဆိုင်ပညာဆိုတဲ့အတိညာကကုသိုလ်အားလုံးတွေပေါင်းဆောင်ရတရားမလို့မင္လာဆိုင်အင်းလို့ပြောလဲရတယ်ယရဏဆိုင်အင်းလို့ပြောလဲရတယ်အဲဒီမှာဆုံးမလာကုသိုလ်ကမှုနဲ့တွေ့ကြမှာပါဘဝအနှစ်တည်းရအောင်ယူနိုင်ကြမှာပါ ကုသိုလ်လုံးကြီးလေးကသုံးနည်းရှိပါတယ်ဗျာမူလေးသုံးချက်ပေါ့ဗျာတဲ့တတိယပညာအမြဲရှိတာနဲ့တိလသမားရိပညာသိခါသုံးပါအမြဲတမ်းလမ်းကြောင်းခင်တာတော့မဘောနိဗ္ဗာန်ကိုဥတ္တေချေပန်းတိုင်တာဒါကုသိုလ်လုံးနည်းမှုသုံးချက်ပါပဲဗျာအဘမလို့တိဖို့လို့ဒီလည်းသူကပြောတာပါဗျာ အကုသိုလ်အားရလူလောက်တာမဟုတ်ပါဘူးတိတယ်လူလောက်ကြတာပါကုသိုလ်ဟာတကယ်ကိုအကုရာရှိပါဒုက္ခတွေသူပဲနိုင်ပါတယ်ကိလေသာတွေသူပဲနိုင်ပါတယ်အဲအဲတယ်လာအိမ်မှာတွေ့အိမ်ဆိုတာညာကိုပြောတာပညာကိုပြောတာသူပါမရမှာပဲသူမပါရင်ကုသိုလ်လွတ်တော့မှာပဲ ဘဝတည်းမှာကုသိုလ်လွတ်တော်တာတွေကညွှန်ကြားကြည့်တယ်ဗျဘဝအနှစ်တည်းနေတဲ့တိုးခွေရတွေကတတိယပညာမြင်မြတ်ကြိုက်ထားမှာဖြစ်ကြမှာဗျဓမ္မတာကုသိုလ်မိအောင်အချိန်မိအောင်ဖြတ်ကနေဖြတ်ကနေဖြတ်ကနေလုံနေမှာဗျအဲ့တည်းကကိုယ်မှာနှမျိုးရှိပါတယ်ဗျပညာဆိုင်ရာအဲ့တည်းကတစ်မျိုး ပရမဆိုင်ရာအဲ့တည်းကတစ်မျိုးနှမျိုးရှိပါတယ်
Pinya Sanya Etega, Pisi Osa will pure la Babia. Pisi Osa, nay that sharp with you sounded it. Siva Osa, alo, and a etere. Pisi are etere. Ancient Yaman Bawia, etere, Chintan Pinya Maya. Pisi Osa Eteva, Chenka Sirian Pianduaja. Oh, there needs a little bit. Pesidia needn't be an funny yellow. Pesioza et deva, Chenka Sirian Pianduaja, Chintano Pianduaja Vare. Piani Pianjavale, about Dombogani Pianduaja Lee. Saga Pichin Sode, Apocale Pianjade. Pari Boca, Cogoran Tonzo Jinsode, Apocaleve. ပြန်သွားကြပါပြတနာဟောင်းလွှမ်းဆုပ်ပြသွားတော့အမိုက်အဖြစ်ရောက်သွားတော့အမိုက်စွန့်ပြတဲ့အခါမှာလည်းအဲ့ဒီဘောကပြန်သွားကြပါတယ်ပြစ်စ်တပေါတုံးပေါက်ပေကန်ချင်းတုံးစက်ချင်းအမိုက်ဖြစ်သွားတော့အမိုက်ထဲစွန့်ပြခြင်းဆိုတော့မျိုးပါ ပြစီဥစ္စာအဲ့တဲ့ဘာချင်းခါစီလျင်ပြန်သွားကြပြန်တော့ကြမလဲဆိုတော့နိဗ္ဗာန်ရှိရှုကောင်းစွာပြုညာကုသိုလ်များတာအင်းရှင်ဘာပြန်ကမတော်လိုက်လာကြဟောအဲ့ချူပါတော်ဘုရားပညာအဲ့ချူလည်းဟုတ်တယ် ยรณสังเองแล้วตัวหอดเตยยรณสังแล้วหอดเตยนิพพานศีลชุก้องตาปัญญากุตุเมยตาเอ็งเห็นบะเปลี่ยนกามตวะไล่ลาจาบาลุเมียไล่เก่บาลิสรเอจูก้องนะโหเอจูอ่ะไอ้ปัญญากูไม่เปล่าได้ยา อติปัญญาเอจูบาองค์สาอารมณ์ขอနိုင်ญาอติปัญญาဆိုတဲ့ခုနရဏဆိုင်အဲ့ဒီပညာကအဲ့ချုံနဲ့တူတယ်ပစ္စည်းအလုံးကိုသူပေါအောင်ခေါ်มาရအလုံးပေါအောင်ခေါ်มาရဓမ္မစီဝါစေလေရ ศีวาเสเสสระก็อะเย็นเนี่ยอตุอเมียนะမျိုးตาရှိတယ်ဗျအကုန်စီးမပြရဘူးဗျသူကအရပဲပြောအရရောက်ကအတုဒါပဲပြောအဲ့ဒါศีวาအရှင်ပဲศีวาဆိုတာပါဠိလိုဟိတာဟိနောတိဝတတိတိဟိတံကြည်ပွားတတုတတညမတတောကြောင့်ศีวาလို့ခေါ်ပါတယ် ตัวปิสิกาณีပြီးတော့มากุตุอภิเษกเปลี่ยนอยู่มาเลยเลขสองคนเอาบ่เลขสองเอจูสรเอตเตอ่ะเลขสองนี่ซีเซนไปแล้วปิสิอไตคือยู่ตัวมาบ่เข้าบ่าอีซีก็เลขสองอภิเษกเปลี่ยนมาบ่าไปเย็นเลขสองมาမျိုးโกต้องเย็นเลขสองต้องမျိုးยาตนะปิสิอ่ะเปลี่ยนซีแล้วอไม่ผิดตัวเย็น วิปัสสนากุตุตะမျိုးအဲ့ဒီကုသိုလ်ကြီးခေါင်းရအောင်ဒါတွေကိုလက်ဆောင်လက်ဆောင်အဖြစ်စီစဉ်ပြီးတော့မှနိဗ္ဗာန်ဘုရားရောက်သူอยู่တော့မှာရကိုယ်ခဲခဲကြီးအားလုံးပြည့်လည်အောင်သူရှင်းရှင်းပြမှာပါရဆောင်အားတွေပါပြည့်စုံဥစ္စာအဲ့တဲ့ဘာချင်းခါစီလျင်ပြန်သွားကြနိဗ္ဗာန်ရှိရှုကောင်းစွာပြုညာကုသိုလ်များတာ เอ็งရှင်บาปัญญามตวาไล่ลาจานิพพานอยอกไล่มาบายะจุนนอเปลี่ยนแลเปลี่ยนจักบ่ฮู้ยะติสสาชีซงกุตุဖြစ်တော်ပါလေยะอากุยาဖြစ်တော်ပါလေยะอติปัญญาเอจูบาองค์สาอารมณ์ขอနိုင်ยาอติปัญญาเตยปัญญาแลเอจูก็ก้าวเนี่ยจังบ่ล่ะปิสิเตอารมณ์ก็ ปัญญาอกงป่าวขอต้อนได้มาเลยเนี่ย
ခေါ်တော့ပစ္စည်းတန်းခေါ်တာမဟုတ်ပါဘူးဗျာလက်ဆောင်အဖြစ်ပြောင်းတာပါဗျာကဲကိုအတွက်သုံးနေဆိုရင်ဒီလသမာဓိပညာဆိုတဲ့လက်ဆောင်သုံးခုတိခါသုံးရအချင်းမြတ်သုံးခုအဲ့ဒါကိုပေးထားခဲ့ပါလေဗျာလက်ဆောင်ပေးထားခဲ့ပါလေဗျာလက်ဆောင်ယူလဲယူတော့ပါလေဗျာဒါကိုပဲယူတော့ပါလေဗျာ လက်ဆောင်ပစ္စည်းကိုလက်ဆောင်အဖြစ်ပြောင်းယူရပါရဲ့ပေးမယ်ဆိုရင်ဒီဌာနရမယ်နေသရဏဂုံရမယ်သုံးတိလရမယ်လေးမေတ္တာစရလမာရီရမယ်ငါခန္ဓာအရှိကိုဉာဏ်နဲ့ကြည့်ရှုသုံးသပ်ဆုံးပြလို့ရတယ်ဝိပဿနာဆိုတဲ့တရားရလားကုသိုလ်၅မျိုးရပါလေ ပေးတယ်ပေးတယ်ကုသိုလ်၅မျိုးရပါလေ။ဒါနဲ့ရေသရဏဂုံရေသီလရေသမာဓိရေဝိပဿနာရေကုသိုလ်၅မျိုးရပါလေ။အဲ့ဒီ၅မျိုးကိုလက်ဆောင်လို့ပြောကြပါရဲ့။ပညာဆိုတဲ့ရဏဆိုင်မှာပြည့်စင်နေသွားတွေ့တဲ့အခါကျတော့ပညာကနေပြီးတော့ ဒါနာဖြစ်အောင်စီစဉ်ပေးတယ်သရဏဂုံပါအောင်ထည့်ပေးတယ်သမာဓိပါအောင်ထည့်ပေးတယ်ဝိပဿနာပေါ်ထည့်ပေးပါလေဗျာအဲ့လိုတည်ရတဲ့ခါကျတော့ဝတ္တအာယတိတိချာချာလုပ်ပေးပါလေဗျာဆောင်းအာရီရပါလေဒါကြောင့်စောစုကမပိုင်တဲ့အဲ့တင်မြတ်တာဖြစ်တဲ့ပစ္စည်းများဟာ ကုသိုလ်၅မျိုးဖြစ်ပြောင်းသွားတဲ့အခါကျတော့ကိုယ်ပိုင်နေဖြစ်သွားပါလေဗျာကိုယ်ပိုင်ကဘဝအနေကုသိုလ်စစ်တွေရအောင်ယူတတ်တဲ့ကြောင့်ကိုယ်ပိုင်နေဖြစ်လာတာပါကိုယ်ပိုင်ကနိဗ္ဗာန်ရောက်လိုက်လာမှာပါဗျာနိဗ္ဗာန်ရောက်မေခွန်နိဗ္ဗာန်ရောက်တည်တည်သူကလိုက်လာမယ်တကယ်လက်ဆောင်ကောင်းနေပါဗျာအဖေရှင်လက်ဆောင်ပေးဖို့လက်သိကောင်းတဲ့ကုသိုလ်လုပ်ပါဗျာအမေရှင်လက်ဆောင်ပေးလို့အ
ကျင့်ကြံရတာအဖေစီလည်းလက်ဆောင်ပေးလို့ရတယ်အမေစီလည်းလက်ဆောင်ပေးလို့ရတယ်ရဟနာဆိုင်မှာတွေ့ဆုံဝင်ရတဲ့အတွက်ကြောင့်မလို့ကိုယ်ပိုင်ဖြစ်တဲ့ကောင်းမှုရတနာတွေကိုဘုရားအောင်ဆက်ဆောင်နေနေပြပြစီဥစ္စာဧတေဘာကျင့်ခါစီလင်ပြန်သွားကြ နေပါရှိရှုကောင်းစွာပြုညာကောင်းမှုများမှာအင်းရှင်ဘာပြန်ကမသွားလိုက်လာကြဘာလို့လိုက်လာကြပါလေအဲ့ကျိုးပါတယ်အဲ့ကျိုးအဲ့ကျိုးပါတယ်အဲ့ကျိုးကြောင့်မလို့အဲ့ကျိုးကောင်းလားတော့ဟောရရမပြေပဲကုန်နေရအဲ့ဆောင်ပြအောင်ကောင်းစီစဉ်ကြပါလားလက်ဆောင်စီစီရအောင်သွားဆောင်ပေးကြပါလေရ အတိပညာအကျိုးပါဥစ္စာအလုံးခေါ်နိုင်ကြဥစ္စာအလုံးခေါ်သွားတယ်ဥစ္စာကိုခေါ်သွားတဲ့အခါကျတော့သာနာပုံစံနဲ့ခေါ်တယ်သရဏဂုံပုံစံနဲ့ခေါ်တယ်သီလပုံစံနဲ့ခေါ်တယ်သမာဓိပုံစံနဲ့ခေါ်တယ်ဝိပဿနာပုံစံနဲ့ခေါ်တယ်အငါးဒီပုံစံနဲ့ဖြစ်တဲ့ပစ္စည်းတွေအလုံးကို ကိုယ်ပိုင်ဖြစ်အောင်မလုပ်ရတယ်ဗျာငါကနေကိုယ်ပိုင်ပြောင်းသွားပြောင်းသွားပါပြီဗျာကိုယ်ပိုင်အစ်ရည်ဖြစ်သွားပါပြီဗျာအဲ့ဒါကိုနိဗ္ဗာန်ရောက်တဲ့ဆောင်ပါဗျာခုနမိပါတယ်လဲလက်ဆောင်ပေးပြရတယ်သိချလိုက်ပြပေးဗျာကိုယ်ပိုင်မြည်တယ်ကိုယ်ပိုင်ရပြီဆိုတော့များပြလို့ရတယ်ဒါကြောင့်ပစ္စည်းဥစ္စာအဲ့လေပါခြင်းကားစီရင်ပြန်သွားကြနိဗ္ဗာန်ရှိရှုကောင်းစွာသူများကုသိုလ်များသာ ကိုယ်ပိုင်တာကုသိုလ်များတာအင်းရှင်ပါပြန်ကမသွားလိုက်လာရှာပြန်မသွားတော့ဘူးလိုက်လာကြတယ်ဓမ္မလက်စီးပွားအစစ်လို့ခေါ်တာပါရရှာလဲရလဲကုန်းလဲရှာလဲရလဲကုန်းလဲကစီးပွားအစစ်တွေမဟုတ်ပါဘူးဗျအဲ့တဲ့အလုပ်တွေပါရတာတွေရအင်းရှင်အစစ်ဆိုတာကဘယံကိုမသွားရဘူးဗျဘောနိဗ္ဗာန်အထိ ကျေးဇူးတင်ပါတယ်အဆင့်အမြင့်ဆုံးကုသိုလ်ဖြစ်ပါတယ်ဗျာဒါကြောင့်ပစ္စည်းတွေကို
ပေးတဲ့အခါကျတော့ဒေဒါနကြံရမယ်နေသရဏဂုံကြံရမယ်သုတိလကြံရမယ်လေးသမာဓိကြံရမယ်မဟာဝိပဿနာကြံရမယ်ကုသိုလ်၅မျိုးပြမိဘတံကောင်းကောင်းလက်ဆောင်ပေးလို့ရတာဗောရလက်ဆောင်ကောင်းကောင်းပေးလို့ရတယ်အခုအတွက်သုံးပြီဆိုတဲ့အခါတော့ကုသိုလ်၃မျိုးရတယ်ရတိလသမာဓိပညာတိခါတော်မှာအကြောင်းပြပြလဲရလာတယ်တိခါတော်မှာဘောအနေချင်းညံတို့ပါလေဗျာအဲတော့ဒီအကုဇ္ဇာဖြစ်တဲ့အရာတွေကိုမိဘများထံလည်းလက်ဆောင်ပေးရမှာသုံးစားတမုန်သားတွေလည်းလက်ဆောင်ပေးရမှာကိုယ်တို့လည်းအဲ့ဒါတွေကိုပဲအားအဖြစ်ယူပြီးတော့မှဘယ်ဖို့နေပါရောရောဥတက်ပေးရမှာကျေးဇူးပြုထားရမှာအဲ့အဲ့လိုပညာဆိုတဲ့ပစ္စည်းဧတကတစ်မျိုးသူ့ကိုကိုယ်ကသုံးရင်လက်ဆောင်ကုသိုလ်သုံးမျိုးသူ့ကိုဒါနစတဲ့ကုသိုလ်ကမှလုပ်ရင်ကုသိုလ်၅မျိုးဒါနစရဏဂုံသီလသမာဓိဝိပဿနာကုသိုလ်၅မျိုးအများကြီးရတယ်ဗျာသာသနာကြီးကျယ်တာဆိုတော့လက်ဆောင်နေရတယ်ပေးတဲ့သူပေးရလှူတဲ့သူလှူရင်ကုသိုလ်ဟာမျိုးငါးမျိုးရပါတယ်အတူအမခံလည်းကောင်းပါတယ်ရအလှူလုပ်တဲ့အခါမှာလည်းအတွင်းဒါနနဲ့အပြင်ဒါနနှစ်ခုပေါင်းရတယ်ဗျအတွင်းဒါနဆိုတာစေတနာပြောတာသတ္တမေတ္တာပညာဥရှိတဲ့စေတနာကောင်းကောင်းလေးအဲ့ဒီစေနာနိဌာနာတော်ပါတယ်အပြင်ဘက်ကပစ္စည်းအဲ့ဒီအတွင်းဌာနနဲ့အပြင်ဘက်ကပစ္စည်းတစ်ခုကိုပညာကပဲပေါင်းပေးပါတယ်ဗျအဲ့ချူခေါ်တဲ့ပညာပေါင်းပေးပါတယ်ပေါင်းပေးလိုက်တဲ့အခါကျတော့တို့နှစ်ခုပေါင်းရင်ဟောစေနာက၃ချိန်ဖြည့်အောင်လုပ်ရမယ်ဗျ၃ခါဝန်တာရမယ်ပြောတာပါ၃ခါဝန်တာရမယ်ဘာဖြစ်လို့ဝန်တာရမှာလဲစကားနဲ့ပြောရင်တော့မလူခင်ကာလပုံစေးလူလိုက်ရင်ဓမ္မပုံစေးအဲ့ဒါပါဗျမလူခင်တော့ကာလပုံစေးရာဏထောင်နာတောင်းနာသိနာလေးရဲ့လူလိုက်ရင်ဓမ္မပုံစေးကြီးလို့မရဘူးဗျာအများကြီးဘီလီယံပေါင်းတန်ပေါင်းများစွာနဲ့ကြီးလို့တွေ့လို့လည်းမမီတော့ပါဘူးဗျာတကယ်အားကိုးရတာဗျာမလူခင်ကာလပုံစေးလူလိုက်ရင်ဓမ္မပေါ့စေဓမ္မစွမ်းအားပါတဲ့ဒါနာကအဲအသိကောင်းသွားတာဗျာအဲတော့အဲ့လိုတံပေါ်ကြည့်တဲ့ကြောင့်မလို့သုံးခါဝန်သာပါမလူခင်လည်းမလူမှာအဲ့လောက်ကလေးရဲ့ပြန်ရမှာကအများကြီးအဲဝန်သာတာဟေးဝန်သာတာလူတော်လူစေကြတော့လည်းငါလူနေတာကအဲ့လောက်ကလေးရဲ့မပြန်ရမှာကအများကြီးဒီလိုကိုမရဘူးဟောတာလေးချာဗျာဟောတာလေးချာလူတို့ပြီးသွားပြန်တော့လေမလူလိုက်တာကအဲ့လောက်ကလေးရဲ့ပြန်ရမှာကအများကြီးဒါမဲ့ဒါကဘောအနေကုသိုလ်စေတရားကျွန်တော်ရလာတယ်တရားတွေပြန်ပြီးတော့ယူပြီးတော့မှတက်ဆောင်ပြအမြပေးရမှာကတော့အဲ့ဒီရလာတဲ့ကုသိုလ်တရားပဲတဏှာရဲ့တရဏဂုံရဲ့သီလရဲ့တမာရီရဲ့ဝိပဿနာရဲ့ဒါနအရှင်းမြအောင်တရဏဂုံထည့်ရတယ်ဒါနအရှင်းမြအောင်သီလထည့်ရတယ်ဒါနအရှင်းမြအောင်တမာရီခေါ်တဲ့စီစီကမြင့်ပေးရတယ်ဒါနအရှင်းမြအောင်ဝိပဿနာဆိုတဲ့ဆွမ်းအားဖြင့်မြင့်တင်ပြီးတော့ပေးရတယ်။အဲ့ဒါကိုမှအမြတ်ပေးရလား။အရာတသိတွေ့တာဗျာ။ကိုကျေးဇူးရှင်ကြီးပေးရတာအဲ့လိုလက်ဆောင်မျိုးပေးရမှာပဲ။အားရပါရရှိတာပါဗျာ။မင်းလေးပေးရတာအားမတက်ပါဘူးဗျာ။အားမရပါဘူးဗျာ။အဲ့တော့အဲ့တဲ့ဖြစ်တဲ့ပစ္စည်းကိုပညာဖြစ်တဲ့အိမ်မှာပညာဆိုတဲ့အဲ့ဂျုံနဲ့တွက်လိုက်တဲ့အခါကျတော့ကိုယ်တော့ကိုယ်တော့သ
ပေးတဲ့သူပေးလှူတဲ့သူလူလက်တော်ကုသိုလ်ငါမျိုးအော်ပြဒနာပစ္စည်းပြတ်သွားတော့ထားလည်းမကောင်းတုံလည်းမကောင်းပေးလည်းမကောင်းဆိုတဲ့အစဉ်ရောက်သွားတော့ဝိပဿနာရှုတယ်ဗျာဟဲ့ပစ္စည်းဟာယုတ်တရားတွေဟဲ့ကိုယ်ပိုင်နာမဟုတ်ဘူးချင်းတန်တော့ပြောင်းလဲဖောက်ပြန်ကုန်မှာပေါ့ဟဲ့နေစာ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 ပညာဆိုတဲ့ယရနာဆိုင်မှာနေရတဲ့အတွက်ဗျာအဲ့ဒါ ယန္နာဆိုင်မှာမနေရင်ဘယ်တိမှလဲဗျာအဖိုက်ကိုဝိပဿနာရှုတယ်ဆိုတာဒီသာသနာနဲ့တွေ့တဲ့လူတွေမလုပ်တတ်ပါလေဗျာသာသနာနဲ့မတွေ့တဲ့လူဘာမှလုပ်တတ်ပါဘူးဗျာပစ္စည်းမှရှိတဲ့ရုပ်အမိုက်မှရှိတဲ့ရုပ်မခံမြဲတဲ့ကြောင့်အနိစ္စအနိစ္စအစိုးမရတဲ့ကြောင့်အနတ္တအနတ္တအဲ့လိုလုံးသွင်းပြီးတဲ့ကြောင့်လုံးသွင်းပြီးတဲ့အခါကျတော့အဲ့ဒီအမိုက်ကိုလက်နှစ်ဖက်နဲ့တိကျကိုင်း အမေဆွမ်းနေနေရောတိတိချာချာလေးလေးဆိုတာယူသွားချူတောင်းပြီးတော့အမိုက်ထက်ပြစ်တယ်နော်ဤကဲ့သို့ပစ္စည်းမှရှိတဲ့ရုပ်အမိုက်မှရှိတဲ့ရုပ်မခံမြဲတဲ့အနေအဆအစိုးမရတဲ့အနတ္တလို့နှလုံးသွင်းစင်ကြင်ရတဲ့ဘာဝနာအတိကြောင့်မြင့်ညာဖွညာနိဗ္ဗာန်ဧကအမြန်ရရရောက်ရပါလို့ဤပြမအမိုက်တက်မှာလေးလေးဆာဆာဆွမ်းပါလေဗျာသာသနာနဲ့တွေ့ရတာအမိုက်ဘုံတဲ့အမိုက်ပြစ်တာနိဗ္ဗာန်တောင်းနိုင်တယ
မိသားစုရဲ့နေထိုင်ကြည့်တာနေဗန်တောင်းနေနေဗျာနေဗန်လမ်းပေါ်မှာနေရတာပါလားဗျာအဲအောင်ပညာဆိုတဲ့အိမ်မှာယရနာဆိုင်မှာနေရတဲ့ပုဂ္ဂိုလ်ပညာဆိုတဲ့အဲ့ဂျုံနဲ့စွမ်းဆောင်လိုက်တော့ရလိုက်တဲ့ကုသိုလ်တွေဗျာအများကြီးအဲ့ဒါကပညာဧတေဗျာတကပရမတ်ဧတေကဒီယုံနာခန္ဓာတွေကိုပြောတာဗျာယုံနာခန္ဓာဧတေဘခုလခုပင်ပြန်သွားညာတွပ်ပူမြန်နေဗျာယုံနာဧတေအခုလာတဲ့အခုချင်းချင်းပြန်တယ်အခုလာတဲ့အခုချင်းချင်းပြန်တယ်ဖြစ်ပြဲဖြစ်ပြဲဖြစ်ပြဲသာပြောတာတဏှာမှာဖြစ်တဲ့ယုံနာနောက်တဏှာတဆန်းကြီးလေးတောင်မပြောင်းပါဘူးဗျာဖြစ်ဆိုတာနဲ့ပြဲဖြစ်ဆိုတာနဲ့ပြဲညမပါရင်ဘာမှမသိဘူးဗျာတရားဖြစ်ဆိုတာနဲ့ပြဲဖြစ်ဆိုတာနဲ့ပြဲပြတ်သွားရတယ်လမ်းသွားတဲ့အခါဘယ်လမ်းမှာဖြစ်တဲ့ယုံနာညာလမ်းကိုမလိုက်ဘူးနော်ဘယ်လမ်းနဲ့ယုံနာနဲ့ပြတ်သွားတာဘယ်လမ်းနဲ့ညာလမ်းကြမှာယုံနာဖြစ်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 ရတယ်ဘယ်လမ်းယုံနာကညာလမ်းတိောက်မမှီဘူးဗျာညာတော့အာကြည့်တော့တဏှာမှာဖြစ်တဲ့ယုံနာနောက်တဏှာတဆန်းကြီးလေးတော့မပြောင်းပါဘူးယာဖြစ်တန်းဖြစ်တန်းဖြစ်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 ပြတ်သွားတာဒီခန္ဓာမှာအသေးလေးအသေးကြီးလို့နှစ်မျိုးရှိပါတယ်အသေးကြီးဆိုတာတဘောအကန့်တချင်းရှိလို့ယုံနာခန္ဓာပြစီတာကိုအသေးကြီးခေါ်ပါတယ်အသေးလေးခေါ်တာကခန္ဓာတိုင်းခန္ဓာတိုင်းယုတ်ကလည်းယုတ်ဖြစ်လာတယ်နာကလည်းနာဖြစ်လာတယ်ယုတ်ဖြစ်တန်ယုတ်ဖြစ်တန်ယုတ်သက်ခေါ်တဲ့အသက်ကပါတယ်ဗျယုတ်ဖြစ်ရင်ယုတ်တယ်လည်းဖြစ်တယ်ဗျယုတ်စီဝိတခေါ်ပါတယ်သူကမကြောက်ပြခဏပဲခဏနေပြန်ပြတ်သွားရဗျအဲ့ဒါကအသေးလေးလို့ခေါ်ပါတယ်ယုတ်သက်ကလေးတွေပြတ်သွားတာအသေးလေးနာလည်းထို့အတူပဲနံဖြစ်တယ်ဆိုရင်နံစီဝိတခေါ်တဲ့နံတက်ကလေးပါပါတယ်တလခဏပဲဗျပြပြပြသွားတယ်ပြန်အစားထိုးတယ်ဗျပြင်လိုက်ပြင်လိုက်အစားပြန်ထိုးလိုက်ပြင်လိုက်ပြင်လိုက်အစားပြန်ထိုးလိုက်ရှိကကခဏလေးပဲဗျဘာမှမကြဘူးဗျအဲ့ဒီရှိကပြသွားတဲ့နေရာမှာနောက်ကယုံနာတက်ကဆက်ပြီးတော့ဖြစ်ပါတယ်ဗျအဲ့လိုယုတ်သက်ဖြစ်ပြီးယုတ်သက်ပြတ်သွားတဲ့အသေးလေးနာသက်ဖြစ်ပြီးနာသက်ပြတ်သွားတဲ့အသေးလေးအသေးလေးဒါလည်းဥပဒနာညာနဲ့ကြည့်ရပါလေဗျာမခံရတဲ့ယုံနာနေသဒနာနဲ့တွေ့ရတော့ဒါတွေကောင်းကောင်းသိခွင့်ရပါလေဗျာဒါကြောင့်ယုံနာခန္ဓာအဲ့တဲ့ဘာခုလာခုပင်ပြန်သွားညာအခုလာအခုပြန်အခုလာအခုပြန်
chachan lalai, piandwa lai, mohai pamaya. Nyanon ni taa miyana dua. Aku lalai ku biyana dua. Chachan lalai, piandwa lai, mohai pamaya. Vipadna nyamba, loka ngwa tigwa miyare, tiba mara pama mati bahu yada. Vipadna nyamba, lo tigwa miyare, poku mati. Ya lai te kutu ya, miyajiwa. Nera mohu ya. Chachan lalai, piandwa lai, mohai pamaya. Oh, ejula balu ya. Vipadna, gongla pavi, ejubi, abi amye, echan ya, oh, ejuan lalu. Yonane, pieta, pieta, aluan yinchane, vipadna. Adiswa ari yara wu ya, lesang gong yare le. Vipadna, lesang gong gong yare. Pieta gong lalu, sima chamata, lua ma pi. Womane, manamyo, namyo rule ka matumam chubane, nisari, tukare, natare. Taya, yonakanda eteva kula kupen piandwaja, chachan lalai piandwalai mohai pamaya, vipadana, kondwa pavi echubi, api amye nye eya, o piamapo, chongshirago, Piyama po kama makai miyara wo. Amma li de ti de kaya. Pi a li de ne. Yu a li de ne. Shinkane, shinkane, shinkane. So a li miya yi ya le ya. Haya, a yi uji nyono. Tomai do ken so miyano tane. Bezi ya, la sangao ni. Pinya ane a bin bio ya. Tomyo. Kodong ya. Dana, taranago, tila, tamari, upadna. Pete to pay young amyo. Godoye, Tilatamari, Pena, Tomyo. A maponde, a mapita, Saint Otoye, we patana, a Saint Amien, don't go to Yadia. We patana, a Saint Amien, don't ya. Oh, I need to get to Varia. Pena et de Jaro, Parama et de Jaro, Pippi, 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 Hatadil, Yalina, Tajira, Lucia, Yadia. Dhanima mati vane titokkari mchok huya, titokkari mlo huya, tiye puri nyenja male mo huya. Dhani ho tiyo ne lukcha mawaya. Asemye kutore yao ne tusa jaabale ya. Dayong along tuya pangle to, pinya pekayo, parma pekayo yare kutore. Te dhana, ne taranago, to tila, le metasara tamari. Nga kana ashi, nyane jiju tongda, songpia lu yare vipadana, pie, mieren piong le, ni yungna sen seti. Tandi yare kurung chung, jina mugi da pie, na chaung, pemang ma po, tandi yare tukare. Tandana ni tukhe chung khe ma, mipo ni panti ute viro ma. Dikana yiko nima lama tongcha. Bisiri wo nima lama tongcha. Bawa ne kuto sede. Mianya yuja yungbo vya. Suari yang yuja yungbo. Nasong jira longza ri vya. Kana di kolonga longza vya. Omiye longza namiye longza temiye longza. Kirita miye longza ri vya. Ela di wo nyale te vya ma. Bawa ne kare yu leto. En aari nera mo vya. Mianya yuja lare vya. ကောင်းမှုကုသိုလ်တရားတွေရကြပြီဆိုတော့ကျေးဇူးရှင်မိဘများထံလည်းအကောင်းဆုံးကုသိုလ်ကိုလက်ဆောင်အဖြစ်ပေးကြမယ်ဗျာမိမိတို့လည်းဆေယခတ်တင်လွန်ကြီးရနိဗ္ဗာန်ထေဥတေကြမယ်ဗျာဒါကြောင့်ဒီနေ့လည်းနတ်တော်မှာဥထေတဲ့ကောင်းမှုတရားထူစွာပြုလို့အားထုတ်ကြတဲ့ခါရင်နတ်တော်မှာပူဇော်ကြတယ်ကောင်းမှုကုသိုလ်ကစေရနာလူတိုင်းကြတဲ့ဒါနဲ့ကောင်းမှုကုသိုလ်ကစေရနာနဲ့အရေးရသောကောင်းမှုစွာအမြတ်
ကောင်းမှုကြီးတော့ခင်ဆောမြင့်တော့အတွက်လဲမုတ်ချမသွေးဖြစ်ပါစေအလုံးသောမိသားစုလည်းအကောင်းမှုကြောင့်ဖေးရန်ပုခတ်တင်လွင်ရင်ရပြီကျန်ကျန်မမချမ်းချမ်းသာသာအကုစီယာဘဝအနေကောင်းမှုတို့ပါအောင်ကြိုးစားနှံလွဲကြလျက်သာသနာရနာကြောရောက်နေပြီဆိုရင်တော့ဗျာလက်ထက်ရှိတာအလုံးကုသိုလ်အတွက်ကြီးပါပဲဗျာလက်ထက်ရောက်လာတဲ့အလုံးကုသိုလ်အတွက်ကြီးပါပဲဗျာ
ကိုယ်တော်အစွမ်းတတ်တည်တယ်ရောက်အောင်ယူတတ်ပါလေဗျာနေ့စဉ်တိုးပါအောင်ကြိုးစားနှံလွယ်ကြလေဩရင်နာရင်တည်ခြင်းခင်ရာချမ်းသာဆုံးနိဗ္ဗာန်ကိုလွယ်ကိုယ်တော်အကျင့်လေမြန်တော်အတိညာဖြင့်မြတ်မောပြုလွယ်ရလွယ်နိုင်ရပါစေကုန်တည်း အဲ့ဒီကုသိုလ်တွေကိုအမြတ်ပေးရမယ်ဗျမိဘများထားအမြတ်ပေးရမယ်ဗျအမြတ်ပေးတယ်ဆိုတာဟာဓမ္မဒါနာဗျခုနကကုသိုလ်တွေကတိချာရလွားပြီဗျဒါနာလည်းတိချာရလွားပြီသရဏဂုံလည်းတိချာရလွားပြီသီလလည်းတိချာရလွားပြီဓမ္မလည်းတိချာရလွားပြဥပဒနာလည်းတိချာရလွားပြကိုယ်ပိုင်ဗျအဲ့ဒီကိုယ်ပိုင်ကုသိုလ်တရားကိုအမြတ်ပေးတော့ဓမ္မဒါနာ ကုသိုလ်ထပ်တိုးလာရပေးလိုတာတဲ့ကုသိုလ်တရားပေးလိုတာဗျအဲ့ဒီကုသိုလ်ကိုအများယူတာရုခောက်ခွင့်ရတယ်ကျေးဇူးရှင်မိဘများပါတယ်ကုသိုလ်တွေအများကြီးတိုးတာတယ်ဗျာအကုန်ရတာသူတို့ကတရားကုသိုလ်ကတာရုခောက်ခွင့်ရမယ်ဆိုအကုန်ရအကုန်ရအကုန်ရတာသူတို့တင်ရတာမဟုတ်ဒီပြင်လဲအကုန်ရတာရုခောက်ခွင့်ရသူတွေအကုန်လုံးတာရုကိုလို့ကုသိုလ်အကုန်ရရတာ ပေးသူမှာလဲတိုးလဲတိုးသေးဓမ္မဒါနာလဲဖြစ်သေးယူသူကလဲသာရုတဝမ်းမြောက်ဝမ်းတာခေါ်ပါဗျာအကုန်ရပါတယ်ဗျာအဲတော့တရားတွေအထုလို့ရင်လဲအများအများအများဆိုသာရုတခေါ်လိုက်အကုန်ရတာအကုန်ရတာကုသိုလ်အတိတ်တံကိုကြည်တာတကိုးလေဗျာကုသိုလ်သာဆွမ်းအားတကိုးအရှင်ဟောဝါလူဆွမ်းအားလူတကိုးလူအရှင်ဟောဝါလူရခိစ္စအားလုံးပြီးအောင်ဆွမ်းဆောင်ပေးနိုင်တယ်ဗျာ ထိုတောင်းလိုက်ဆိုကြမယ်လိုက်ဆိုကြမယ်အရှင်ဖေရတပည့်တော်များတည်ရနာသုံးတန်ကံကံရဲ့အကျိုးကိုယုံကြည်မြတ်လို့အာကိုရရွဲ့သရဏဂုံသုံးပါးနှင့်တကွမဟာပါတိလာကိုကျင့်သုံးဆောက်တည်ပြီး၍ဖေရအမှုရှိတော်တန်ကားတော်အရှင်မြတ်တို့အား မောင်မြတ်သောဆွမ်းခဲဘွယ်ဘောဇင်တို့ကို၎င်းတန်ခါခုံကိုအာယုံပြု၍လူဘွယ်ဝတ္ထုအစွစုတို့ကို၎င်းဘဝတဘာတော်ပြောင်းသွားကွယ်လွန်ခဲ့ရပြီတော်ယေရှုရှင်ဘခင်ကြီးဦးကြည်ညွန့်ကို၎င်းယေရှုရှင်မိခင်ကြီးတော်ခင်စောမြင့်ကို၎င်းယေရှုရွေး စေရနာတုံးတန်ချံရံလျက်ရှင်လာဝမ်းမြောက်စွာမဖို့နေပံကိုအိမ်မှန်၍လူတန်းဆက်ကပူဇော်ကြပါကုန်၏အရှင်ဖေယတန်ခါကုန်းကိုအာယုံပြုပြီပရိသဗင်တို့ကို၎င်းပစ္စည်းလေးပါနဝကမ္မအာဓမ္မဒါနဓမ္မပူဇာ ဝတ္ထုတော်တို့ကို၎င်းကျေးဇူးရှင်မိဘများကိုဤသို့၍စေရနာတုံးတန်ချမ်းရံလျက်ရှင်လန်းဝမ်းမြောက်စွာမဖို့နိုင်ပံကိုဤမှန်၍လူတန်ပူဇော်ကြပါကုန်၏အရှင်ဖေယဖြစ်တိုင်းပြည့်ရခဏမစဲသူပြောင်းလဲက ထောက်ပြန်ပါခန္ဓာအနိစ္စခန္ဓာမစဲသူအင်းစဲကနှိစ္စပါခန္ဓာစင်ရလမိမိအကြိုက်သူမလိုက်နိုင်မကြန့်ခိုင်ပါမပိုင်တာခန္ဓာအနတ္တဤသို့ခန္ဓာအရှိမြင်အောင်ကြည့်ပဲဘာဝနာကိုလည်း နှလုံးသွင်းပွားမြဲပါကုန်၏။ယနေ့ယခုဝမ်းမြောက်ဝမ်းသာကြည်ကြည်လင်လင်အောင်အောင်မြင်မြင်အေးအေးမြတ်မြတ်ပြုလို့အပ်သောဒါနတိလဘာဝနာကုသိုလ်ကောင်းမှုအစွစွဤအဖို့ပါကကိုအထူးအဖြင့်ဘဝတဖတ်တော့ ပြောင်းသွားကွယ်လွန်ခဲ့ကြပြီတော်ယေရှုရှင်ဖခင်ကြီးဦးကျင်ညောအားလည်းပါယေရှုရှင်မိခင်ကြီး
Talking so me, I love her. She was a mere pee we bago eat. A mere pee we bago eat. A mere pee we bago eat. You could be loved. Good to come for God. Go down up in PC. Namia Nagano Tama. The same up in PC. Yadi Yavit. Wamia Wanda. Tarikon I wit. Chanta Tuka, a mule mule go, Chen Langan, Yashi, Yi So, Ji Pua, Dota Pazi Kondari, Namia Nakam, Napondo Nidawa, Ami Apa, Apo Apa, Siatama, Asata Yip, Donsetabo, Chen Lagondo, Tatawa Pondo A. He could Do,